ညမှာလူ200ကျော်300လူငယ်လေးမူဆယ်ကြီးမှာအခုဆိုရင်တော်များပြည့်စည်ကြတယ်73နှစ်ဆိုရင်မွေးစီဝါလေအလကားလို့ရတယ်ခုအရှမ်းပြည့်စည်တယ်ဒါပေမဲ့အဝတ်စကောင်းတယ်ဒီတနမ်းမှာတော့73အဲ့လူငယ်လေးတွေဟာကဲမြေစက်ကပြီးတော့ national way မှာသူတို့စစ်တာလာအာမင်အနာရောကလည်းအများကြီးပြောက်တယ်အများကြီးပဲစိုက်ကအစီအစဉ်ဖြစ်လို့တော့လမ်းမရှောင်နေတဲ့လူတွေခါနေလို့မရတဲ့လူတွေဟိုကျမ်းမာအဲ့ဒီမှာအထူးဆန်းဆုံးကအများကြီးကျမ်းမာနေတဲ့မှာနောက်ဆုံးကြမှာမယုံကြည်သူတားမိရောက်လာတယ်ကလေးမလေးတယောက်ပါလာနားနှစ်ဖက်တော့လုံးဝမကြောက်စီထုံမာရှစ်လာရှိပြီးလုံးဝမကြောက်အဲ့ဒါကျွန်တော်ရှိမှခေါ်လာတယ်ဆူတောင်းပေးတယ်အဟိုးစရာဘယ်လောက်ကောင်းလဲဆိုတော့တရုတ်ပြည်မှာတော့ပြတော့တရုတ်ပြည်ကဆရာဝန်ပြောတယ်နားရဲ့အာယုံကြောတဲ့အားလုံးပြည့်စည်သွားပြီတဲ့ဘယ်တော့မှကြားတော့မှမဟုတ်ဘူးတဲ့ဆရာဝန်ပြောလိုက်တယ်အဟိုးစရာဘယ်လောက်ကောင်းလဲဆိုတော့အဲ့ဒီကလေးမလေးကယေရှုနာမနဲ့နားပြန်ကြပါဘုရားနာမဘုန်းကြီးပါလေဒီအမေနဲ့ကလေးမလေးကယေရှုဟာအရှင်သခင်ကြောင့်ကယ်တင်ရှင်ကြောင့်လက်ခံပါတယ်ကျွန်တော်တို့ကိုယ်ကဘုရားသည်ကဘာဆက်ဆက်ဘုန်းကြီးပါလေအများကြီးကတည်းကအများကြီးပဲနော်ကတည်းကရတယ်ကောင်းကြီးရတယ်နမိတ်လက္ခဏာဖြစ်တယ်ကျွန်တော်ဘဝမှာလည်းဒီတစ်ခုမှုစေတော့တကယ်နမိတ်လက္ခဏာပဲဘာနမိတ်လက္ခဏာလဲဆိုတော့လူကြီးတယောက်ကတော်တက်ကြီးပြီနော်အဖိုးကြီးတယောက်ကကျွန်တော်ဆက်တဲ့စကားပြောခွင့်ပေးပါလို့ကျွန်တော်ခွင့်တောင်းတယ်ခွင့်တောင်းတော့တော်တော်များများတင်တန်းနေမှာလေအဲ့လိုစကားပြောခွင့်ပေးပါပြောလိုက်ခါလေးမူးလင်းသွားတယ်နော်ဆိုတော့သူတို့ရဲ့ဘဝအကြောင်းလေးပြောတာလေနော်ဆိုတော့ကျွန်တော်တို့ကလည်းအစာရမ်းများတော့နောက်နေ့ဆိုကျွန်တော် laptop ကိုင်တော့အဲ့ဒီဦးလေးကိုကျွန်တော်စကားပြောခွင့်ပေးတော့အဲ့ဒီဦးလေးကကျွန်တော်စာရေးတိတ်လာပေးတယ်နော်ပပလေးပဲစာရေးကဘာပြောလဲဆိုတော့ကျွန်တော်တဲ့လုံခဲ့တဲ့စနေကအတင်းတော်နဲ့ထုတ်ခံရတယ်တဲ့ကျွန်တော်အတင်းတော်နဲ့မောင်းထုတ်ခံရစနေတော်ဘယ်ပြောင်းမသွားဘူးလေဗဒီတနေ့မှကျွန်တော်အသက်တာဖျားကိလို့ထီတယ်လူမြောက်ချီရတယ်အဲ့တော့10နှစ်လုံးစုထားတဲ့အလူငွေဆရာကိုပေးပြစီတယ်အဲ့ညမှာဖျားကိဘာပြောလဲဆိုတော့ဒီလငါတဲ့ the man of honor ဖြစ်တယ်ကျွန်တော်တောင်ကြီးမှာ10နှစ်မှုလို့ဆောင်ခဲ့တယ်ကျွန်တော်တောင်ကြီးမှာ10နှစ်မှုလို့ဆောင်ခဲ့တဲ့ကမှလေအံ့ဩစရာကောင်းတယ်အဲ့10နှစ်မှာလေတော်တော်များကယ်တင်ကြီးရတယ်ကောင်းကြီးရတယ်ဘာမှမရှိတဲ့နော်ဟိုလေကွက်ထဲမှာစပြီးကျွန်တော်စားတယ်ဟိုအတင်းတော့ဖျောင်းချက်ခွန်းကွက်နဲ့ဖျောင်းကြီးတွေဖြစ်သွားပြီးတော့လူတွေပြောင်းပတိုင်းရာနဲ့စီပြားရှိဖို့လေမိမမဲ့ကလေးတွေကျွန်တော်တွေပေါ်လာတယ်အံ့ဩစရာကောင်းတာပါလေဆိုတော့လေကျွန်တော်တခါမှ10နှစ်မှာဘယ်သူမှကျေးဇူးတင်တယ်လို့မပြောဘူးအမေကခဏပဲကျွန်တော်ရန်ကုန်ပြောင်းလာလေဘလို့ချစ်စရာကောင်းတဲ့တင်သားတွေကနှုတ်ဆက်ပွဲလေးတော့မလုပ်ဘူးဆရာရဲ့ကျွန်တော်တို့တော့ညလာစားပွဲလေးတို့စားဆရာကိုခဲကုန်ပြီးသူလည်းမိသွားတယ်ပါလိမ့်မယ်နော်ကျွန်တော်တို့အဲ့လိုပဲခံစားပါတယ်ဒါပေမဲ့လူတွေဂုံပြဖို့မိတ်ရင်တော့ဘုရားကမမိတ်အဲ့ညမှာလည်းကျွန်တော်အိမ်မထဲမှာကြွလိုက်ပြီဆိုလီယမ်နတာလူတွေ10နှစ်လုံးမင်းတောင်ကြီးမျိုးမှာလူတွေအသိမှတ်မပြုမျက်ရည်နဲ့မျက်ခွန်းနဲ့လုတ်ခဲ့တာကြီးအားလုံး the man of honor မှာငါ honor လုပ်တယ်မင်းလားမင်း10နှစ်အဖို့ကပေးခဲ့တယ်ငါ10နှစ်အခုအစပဲတရားနဲ့မှာကောင်းကြီးရ10နှစ်စာဖိုင်ရအောင်ပဲကျွန်တော်မှာ prophet ခင်ဗျာဒီတော့အနေနဲ့ခံပြီးလုပ်ခဲ့တယ်အဲ့ဒီနေရာကနေဂုဏ်ပြုမရလာဘူးအသိမှတ်ပြုတာမရဒီလားမှာရပါစေ hallelujah ဒီလားမှာတင်လာဘုရားသခင်ရဲ့အထူးဂုဏ်ပြုမှုကိုမြစ်ပေါင်းများစွာအတွက်ရမယ်လားဖြစ်တယ်မြစ်ပေါင်းများစွာအတွက်ရမယ်လားဖြစ်တယ်အလောက်ထဲမှာမရခဲ့တဲ့ဂုဏ်ပြုမှုဘုရားဂုဏ်ပြုမှုပေးမယ်အမေတို့ကဒုလို့လေဘန်တို့ရန်တို့လေဂုဏ်ပြုခြင်းအထူးခံစားမယ်လားအာမင်ဂုဏ်ပြုခြင်းအထူးခံစားမယ်လားဖြစ်တယ်ဝိမာနတော့မများပါဘူးဝိမာနတော့မများဘူးဒါပေမဲ့ကျွန်တော်ကခံစားရတယ်အဲ့စနေနေ့ဆိုတဲ့ကလုံးခံစားတာဘုရားကတတိကြတယ်ဘုရားက yes ကျွန်တော်တို့စနေလုံးစုထားလိုက်လို့ရှိတယ်ဒီညမှာဝင်လို့နိုးဆိုရအောင်ကောင်းကြီးရမှတာပါဘုရားကဂုဏ်ပြုမှုကလေနေစားလည်းမမဘူးနေရလည်းမမဘူးအာမင်ဒါကကျွန်တော်လည်းပြီးခဲ့တဲ့ဘက်ကကျွန်တော်လည်းမသိဘူး prophet ဖြတ်ခင်ဒီမှာထိုင်နေတဲ့ prophet ကြီးရောက်လာတော့ဆမဆရာတရားဟောနေတဲ့အထိကျွန်တော်
ဒီစက်လာပိုက်တဲ့ prophet တွေမရသေးဘူး။အမထိုင်နေကိုတော့နောက်လာပါတာဆူတောင်းထက်ကန်ပြတဲ့တမန်တော်ပေါ်နော်အာမင်ဂုဏ်ပြုပါဂုဏ်ပြုတဲ့တရားဟာလေလုယာအဲ့ဒီဂုဏ်ပြုပြီးတော့ဒီမှာရပါစေအနည်းနာခံစားပြီးဂုဏ်ပြုတဲ့ရဲ့မဂုဏ်ပြုခဲ့တဲ့အရာအလုံးလူတွေရှိကမရတာအလုံးဘုရားရှိခိုးနေဒီလမှာအထူးရပါစေအာမင်လူတွေရှက်မျိုးလေးအသေးကွဲတာပဲရှိနေမယ်ဘယ်လိုလူတွေရှက်မျိုးလေးတော့အသေးကွဲတာပဲရှိနေမယ်ဘုရားခင်ကတော့ဘယ်တော့မှမမေ့အားလုံးမှတ်ထားဟာလေလုယာကျွန်တော်မျက်ရည်တော်မှာစည်ရင်းနဲ့ရှိတဲ့ဘုရားဖြစ်တယ်ဘုရားဂုဏ်ပြုမှုအထူးခံရမယ်လားကဲဒီပုံစံတွေကိုသဘောတူတဲ့လူတွေဝင်ထိုင်ရောက်ဒီလားအထူးဂုဏ်ပြုမှုခံရမယ်လားဖြစ်တဲ့တစ်တော့ဒီလားနောက်တစ်ခါဒီလားအထူးဂုဏ်ပြုမှုဝိတ်ဆိုဒီလားအထူးဂုဏ်ပြုမှုအာမင်ဒီမှာမူစဲနေပြတော့လင်းမှာပြခင်ကျွန်တော်ကားလို့အဲ့ဒါပါလဲဆိုတော့ငါသားရဲ့တဲ့ဒါမှမဟုတ်တော့လည်းစကူကိုဒီ the year of dominion အဲ့တော့လွန်ခဲ့တဲ့6လပိုင်းနဲ့ဖျားပြောတာကျွန်တော်နောက်နေ့က2019က year of dominion အာမင်အုပ်စိုးရမယ့်ကာလဖြစ်တယ်အမိမတိတဲ့ခေါင်းကျတဲ့ကာလဖြစ်တယ်ကျင်းချက်ကပါလဲဆိုတော့ငါတို့ဒီခရစ်တော်နဲ့တူစိုးစံကြတယ်အာမင်ဘာလို့ကာလလဲခရစ်တော်နဲ့တူစိုးစံလည်းပြခဲ့လို့လေဒါပေမဲ့နောက်နေ့မှာတော့တဲ့မရှိပဲဝင်ရမယ့်ຢာတွေရှိတယ်မရှိပဲဝင်ရမယ့်ຢာဟာကျွန်တော်စိတ်ထဲမှာကိုယ်တော့ဘာလို့မရှိပဲနောက်နဲ့ဘယ်တော့စကူဝင်ရမှာနံပါတ်1အကျွေးမရှိပဲဝင်ရမယ်ဘာလို့မရှိပဲဝင်ရမယ်အမှားယောဂမရှိပဲဝင်ရမယ်ကိတနာမရှိပဲဝင်ရမယ်စိုးရိမ်စရာမရှိပဲဝင်စားရမယ်ဟာလေလုယာဟာလေလုယာအာရစီနေရှိတဲ့ဝန်တာတယ်မလားကျွန်တော်လည်းဝန်တာတယ်ကျွန်တော်လည်းဝန်တာကျွန်တော်လည်းကြားရခဲ့တဲ့ဒီမရတော့ကျွန်တော်လည်းအတကုံဝန်တာတော့စကုခုနေကအချွေးမရှိပဲစိုးရိမ်ရမရှိပဲယောဂမရှိပဲပြဿနာမရှိပဲဝင်စားရမယ့်ကာလဖြစ်ဟာလေလုယာဒီနလပြမှာအဲ့ဒါအားလုံးကိုမြေမြုပ်ပြမယ်အဲ့ဒါအားလုံးကိုတချို့ပြမယ်ဒီတော့ဒါမထမြောက်စေနဲ့လုံးဝမထားမြောက်စေနဲ့အပိပိုင်တချို့ဖြစ်မယ်။ငါရှိတော်သူဒီကကြားပါစေ။ဘုန်းကြီးတို့ချက်မိုက်ပိုက်ပေါ်ရောက်ဒီနေ့တော့နော်ကျွန်တော်ပြီးအစီအစဉ်ချို့ရှိတယ်။ကျွန်တော်တို့ဒီကကျွန်တော်သတိပေးပါတယ်နော်။ဒီနေ့တော့ကျေးဇူးတင်ပြီးလူလေးခေါ်ပြီးပါတဲ့နော်။ဥက္ကဋ္ဌပြောရဲဆိုတော့နားမို့လို့လေ။ဆိုတော့အဲ့ဒါတော့သူကဆရာအရန်ပင်ပန်းလို့များနော်တော်တော်လေးတရားဟောသလားလို့ထင်မှဆိုလို့ဟုတ်ပါဘူးဆရာတော်လေးအောင်ပင်ပန်းပို့ဟောတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး1ငယ်30နော်အဲ့တော့ထင်မှပြီးတော့ကျုပ်ကဒီနေ့ဆရာစကားပြောတော့အရင်နူးညံ့ညင်သားနော်တလုံးချင်းပြောလို့မထင်နဲ့ကျွန်တော်ဒီရှာမှာအပူပူပေါက်လူတွေကတော့အရင်အေးတယ်အရင်အေးတာမှတကယ်နော်ရာသူအရင်အေးတော့ဒီအပူကနေတော့ကျွန်တော်အပူကတော့ရှာထိတ်တဲ့မှာအပူပေါက်ဆိုစကားပြောရင်ညင်သားလေးပြောရတယ်ကျိုးစကလုံးလေးမပြီးဘူးဟာဆရာမူဇီယမ်ပြန်လိုက်မပြီးဘူးထင်မှဆိုလို့ထိတ်တဲ့မှာအပူပေါက်တရားဝင်ချက်တူသွားရင်အဲ့ဒါကျွန်တော်ပြဖို့ပါဘူးအပူဖုံးနဲ့ကျွန်တော်မိန်းမကြောက်ပါဟုတ်ပြီဓမ္မရာဇဝင်ဓမ္မဆောင်ခန်းကြီး1ငွေ30နှုတ်ကပတော်အစင်းရှိလားရှိပါတယ်ဖြတ်ကောင်းကြီးပြပါစီအာမင်ခုမှမွေးအောင်တောင်းပြန်ကြရတယ်နော်ခုနကတခုလိုလိုခံစားတာခုတော့ကျွန်တော်နော်ကြောင်းပြီးသွားရင်တော့အဲ့တမကြားမှာတော့ဆိုရင်ဟုတ်ပြီဓမ္မရာဇဝင်ပထမဆုံးခန်းကြီးနဲ့ငွေ30အားလုံးဒီကဖတ်ရအောင်တင်းတော့အဲ့ဒါဘောလားဘောငွေ30အခန်းကြီးနဲ့ငွေငါကိုရှိတော်သူကိုငါအင်္ဂလိပ်ချက်ထွေးပါလားအင်္ဂလိပ်
New King James. New King James. King James ma, chanta ma bulu ida iso. For those who honor me, I will honor. For those who honor me, I will honor. Ama chanta ma lo, aku chino le tu, chino. Ama chanta ma, ini chanta ma lo, aku yuti le tu, aku kompu le tu nga, kompu. Chino, sesi, apa apa? Beduri aku kompu sih kaya malah. Kaya tak kena beduri aku kompu dah ni. Ama lo tu dia, ama lo beduri, cuma nama lo beduri nama sih. She said, "Go learn where we." Oh no, so I'm going to go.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  No, oh no, so yeah, we are not. No, so no, we just need to say that. So let's show you. Let's show you. No, so yo, now go. China go to na. China. Think about it. Now go. You did it too. Now go. Go. You did it too. Na. Go. Oh no, so I did. Amen. Hello. For one man, madam. ဖယားသခင်ရဲ့ချီးမြှောက်ခြင်းဖယားသခင်ရဲ့ဂုဏ်ပြုခြင်းဖယားသခင်ရဲ့တော့တကယ်ဘဝမှာလူချင်းနဲ့ဆိုရင်ကျွန်တော်ကနံပါတ်1ပါတော့အဲ့ဒီဖယားကိုကျွန်တော်အရင်ဂုဏ်ပြုအောင်လူတွေအရှိမယိုသေးဖွယ်ကောင်းတဲ့အသက်တာခံစားခြင်းနဲ့ဆိုကျွန်တော်တို့ကိုလည်းအဲ့ဒီဖယားကိုယိုသေးရအဲ့ဒီဖယားကိုကျွန်တော်တို့ယိုသေးမယ်အဲ့ဒီဖယားကိုကျွန်တော်တို့ကဂုဏ်ပြုမယ်အဲ့ဒီဖယားကိုကျွန်တော်တို့ကဘဝမှာဦးစားပေးမယ်ဆိုရင်မှတ်ထားပါစိုက်တဲ့အတိုင်းဒီကိုဘုရားသခင်ကလူရှိမှလူတိုင်းယူသေးစရာဖြစ်ဘုရားကောင်းကြီးပေးမယ်ဘယ်လိုလူတိုင်းယူသေးစရာဖြစ်ဘုရားကောင်းကြီးပေးမယ်လူတိုင်းရှိမှချီးမြှောက်မယ်အမင်းမဖြစ်ပဲခေါင်းဖြစ်ရမယ်အဲ့ဒီစကားကိုဘုရားသခင်ကဘာဖြစ်လို့ပြောတာလဲဆိုရင်အဲ့ဒါအေလိဆိုတဲ့ရှေဘရိုကိုပြောတာသူကတားနှစ်ယောက်ရှိရှေဘရိုတားနှစ်ယောက်ရှိအဲ့ပါနှစ်ယောက်ကတဲဆိုတယ်ဖခင်ရဲ့အိမ်တော်မှာပဲမဟုတ်တာတွေလုပ်တယ်ဖခင်မျက်မှောက်တော်မှာပဲအမျိုးသမီးနဲ့မားတယ်ရှိပူဆိုရင်လည်းနှုတ်ကပတော်တဲ့အသက်မရှိဘူးအဲ့တော့ဘုရားသခင်ကအကျဉ်းချင်းအေလိကိုစကားပြောတယ်အကျဉ်းချင်းသတိပေးတယ်နောက်တစ်ခါပရောဖက်ကိုလွတ်ပြီးတော့လည်းဘုရားသတိပေးတယ်ဖတ်ကြည့်အောင်အငယ်29ခန်းကြီးနဲ့အငယ်29ဖတ်ရအောင်29ဖတ်ရအောင်ငါအိမ်၌ငါရှိငါကုသိုလ်တရားကိုအဘယ်ကြောင့်ရှင်နေကံတည်းငါဤလူဣဒရာမျိုးတော်ဤလူတော်ပူဇော်တော်ရှိရအမျက်ဆုံးသောရာကိုဝါစာစားစေ၍ဤသာကိုငါပေါ်မှာမေတ္တာရှိရဟေးဘာကြောင့်ငါကိုချီးမြှောက်တဲ့သူပဲငါချီးမြှောက်မယ်ငါကိုမချီးမြှောက်တဲ့သူတွေကဂုဏ်တရေပြတ်မယ်လို့ဘုရားခင်ကအေလိကိုပရောဖက်ကိုလွတ်ပြီးပြောခိုင်းတယ်လေဆိုရင်အေလိကဘုရားခင်ပြတဲ့ယေဘရိုဟိယာလူတွေကောင်းကောင်းမလုပ်တော့ဘူးသူ့ကိုဘုရားခင်ပြတဲ့သားသမီးတွေကောင်းကောင်းမဆုံးပါဘူးအဲ့သားနှစ်ယောက်ကဘယ်ပေါ်ရောက်လာလဲဆိုတော့ဘုရားခင်ရဲ့အထက်ကိုရောက်လာတယ်ကျမ်းစာလို့ပြောတယ်လိုက်ဆိုပါသင်သားတို့ကိုငါအပေါ်မှာအဘယ်ကြောင့်ချီးမြှောက်သည်အဲ့တော့အေလိကဘုရားကိုယိုသေးတယ်ဘုရားကိုလေးစားတယ်ဘုရားကိုဦးစားပေးတယ်ဘာကိုဦးစားပေးလဲသားသမီးကိုဦးစားပေးမရပါအဲ့သားသမီးကဘယ်သူပေးလို့ရတာလဲဘုရားအလုံးဆိုတာဘယ်သူပေးလို့ရတာလဲဘုရားမွေးဆိုတာဘယ်သူပေးလို့ရတာလဲဆိုကျွန်တော်ဘဝမှာဘုရားသခင်ပေးတဲ့အရာတွေကိုလေဘယ်တော့မှဘုရားထက်မှမချီးမြှောက်စေနဲ့ကိုဘုရားကသားသမီးပေးတယ်ဆိုရင်တေချာပဲဟုတ်လို့အဲ့သားသမီးတွေကိုတေချာတင်ဖို့ကျွန်တော်တို့ကိုဘုရားကခံထားတယ်အာမင်အာမင်မုံရင်မုံမယ်စိတ်နိုင်ရင်စိတ်နာမယ်နှုတ်ကပတ်တော်နဲ့ပတ်သက်ရင်ဘယ်တော့မှမရှော့နဲ့ yes အာမင်ဘာကြောင့်နှုတ်ကပတ်တော်နဲ့ပတ်သက်ရင်ဘုရားနဲ့ပတ်သက်ရင်ဘယ်တော့မှမရှော့နဲ့အာမင်တ
ခါမလေးကျွန်တော်ရပါတယ်ကွာသူတို့ကြီးဝိုင်းပြီးသွားလိမ့်မယ်ဆိုမလုံးနဲ့မှတ်တာဘဝမှာလေဖျားတော့ဖေးရမှာအရေးကြီးအာမင်ဘာဖြစ်လို့ကျွန်တော်တို့ဘုရားကိုမယုံသေးဘူးလို့ပြောခါကြတယ်တို့ကလေဖျားပြီးတဲ့ကောင်းကြီးတွေပဲဘုရားနဲ့ဝေးသွားတယ်ခါလေဘုရားပြီးတဲ့အလုပ်တွေမှာပဲအလုပ်များပြီးခါကျွန်တော်တို့လိုရှိတယ်အလုပ်မရခင်တော့24နိုင်ဘုရားဥွယ်တယ်အလုပ်လည်းရရောဆူတောင်းမလဲမေချမ်းသာပါမလဲမေမအားဘူးပဲအကြောင်းပြအဲ့ဒါဘာဖြစ်သွားလဲဆိုတော့အလုပ်ကဖျားရဲ့အထက်ရောက်သွားတယ်တကယ်တော့ဒီအလုပ်ကိုဘယ်သူပေးတာလဲဘုရားပြောမတ်အလုံးနဲ့ဘုရားရှင်းလာရင်လေကျွန်တော်တို့ကိုးကွယ်တဲ့ဘုရားကနံပါတ်1ပဲပြည့်လို့စေပါမှာနံပါတ်1ညကမှလည်းဆိုတော့နာမတပါချာတော်ဘုရားမကိုးကွယ်မူရင်းကျမ်းမှာပါပဲလားဆက်ထုံးတာပေါ့မူရင်းဟေဘရုကျမ်းစာမှာအဲ့ဒီမြတ်ပါလဲဆိုတော့မင်းနဲ့ငါရဲ့မျက်နှာကြားထဲမှာတဲ့ဘာမှလာမကားထားနဲ့တဲ့အာမင်ငါမကဘာအချက်တော်ဘုရားမကိုးကွယ်နဲ့လို့ပြောတဲ့အခါမှာမင်းနဲ့ငါရဲ့မျက်နှာကြားထဲမှာဘာမှလာမကားစေနဲ့အရေးကြီးတာကဘုရားသခင်ကဘာလို့စီစဉ်တာလဲဆိုတင့်ကိုဘုရားနဲ့တင်တဲ့မျက်နှာချင်းဆိုင်ဖြစ်စေတာဟာလေလုယာဒါကြောင့်ဒီဘုရားနဲ့ကျွန်တော်ကြားမှာဘာတွေလာကားသွားလဲဆိုတော့အလုတ်ကလာကားသွားတာဟာလေဖျောက်ကြည့်လို့ဆရာကြီးအလုံးများလုံးနဲ့ဆရာကြီးအဲ့တော့ရုပ်ထုလို့ကိုပြောတဲ့အခါမှာမထပ်ပါရုပ်ထုလို့ပြောတဲ့အခါမှာမြင်ရတဲ့အရုပ်ကြီးပဲကိုတခါမလေးအလုတ်ကလည်းကျွန်တော်ရဲ့ရုပ်ထုဖြစ်လာတခါမလေးကျွန်တော်ရဲ့မိသားစုကလည်းကျွန်တော်ရဲ့ရုပ်ထုဖြစ်လာဆရာကြီးတင်တဲ့ချက်မှာပေါ့ဖျောက်ဦးစားပြီးမိသားစုကိစ္စလည်းအရေးကြီးနေတယ်လေမိသားစုကလည်းရှိနေတယ်ဟုတ်တယ်မိသားစုတောင်းဝင်ရောဖျားလိုက်မမှတ်ပါအဲ့ဒီမိသားစုကိုပြီးတဲ့ဖျားဟာမိသားစုတဲ့ပုံရေးချင်အလုတ်ကိုပေးတဲ့ဖျားဟာအလုတ်တဲ့ကိုရေးချင်ငွေကိုပေးတဲ့ဖျားငွေတဲ့ကိုရေးချင်ကျွန်တော်မှလုံးသားပါလိတခါပြီးကျွန်တော်တို့တစုံတစ်ခုဖျားနဲ့ကျွန်တော်ကြားထဲမှာတခုခုလာကြပြီဆိုရင်အဲ့ဒါကဘာဖြစ်သွားလဲကျွန်တော်ရဲ့ဖျားဖြစ်သွားတယ်အာမင်ဖျက်ကြရပါလေဖျက်ကြနားလေတဲ့ဖျားအရင်မကြည့်ဘူးဒါကိုငါဦးစားပေးလိုက်ပြီဆိုရင်ကျွန်တော်တို့ကဖျားနဲ့ကျွန်တော်ကြားထဲမှာမျက်နှာလွှဲသွားပြီးတခြားကိုတစ်ချက်တည်းကအဲ့မှာဒုက္ခရောက်သွားတယ်မသက်ခဏချောင်းငင်းစလီမသက်ခဏချောင်းငင်းစလီမသက်ခဏချောင်းငင်းစလီဖျားအပေတူရအပေတူရအပေတူရှိတယ်ပြည့်တယ်တူကတော့ဘုရားသခင်နောက်တူကတော့စာတန်လို့မပြောဘူးနော်လောကီစီစေမူရင်းကျမ်းစာမှာဘယ်လိုရေးလဲဆိုမန်မွန်လို့ရေးတယ်မန်မွန်စရိတ်ပဲလားမူရင်းကြီးကိုအုပ်ဆိုတဲ့နတ်ဆိုးတဲ့ကြည့်တော့အခင်တစ်ပါးရှိတယ်တစ်ပါးကတော့လောကီစီစေကိုအုပ်ချုပ်တဲ့ဟာဝိညာဉ်ဆိုအဲ့လောကဥစ္စာတွေနဲ့လောကအရာတွေနဲ့အလုံးရှုပ်စေတဲ့အကောင်အဲ့ဒီကောင်ဒီအားတော့ဗာလေဖျားတယ်တခင်မလည်းဘယ်ရှိလဲနှုတ်ပဲရှိတယ်ယူလိုက်ပြောတယ်တူကိုချစ်ရင်တဲ့တူကိုမခံမညာအတိတ်ပဲအတင်းကဖျားသခင်ကိုချစ်တယ်ဖျားပန်မျက်နှာလဲဆိုရင်လောကနဲ့လောကီစည်းစိမ်ကိုကြောက်ခိုင်းပြီးသားဟာလေလုယာဒါပေမဲ့ချို့တော့ဒီအလုံးမဟုတ်ကြပြပွဲမှုချင်းဆိုတယ်ကြီးစားနှစ်ယောက်လိုတယ်သားပြောက်လိုတယ်တယောက်ကငါဖနက်ကိုစီးပေးတယောက်ကမဲ့လာလိုက်ပြန်မရောက်ယေရှုလည်းမရှိချစ်တာဘောယေရှုလည်းဒီမဲ့သူ့လည်းမခွဲနိုင်ဘူးလေရလားမရဘူးချာကိုရီလာလုံးနေတချို့တော့သူကတနည်းကိုနေနေကြတယ်ကိုရောကိုချစ်တယ်နော်လာကျွန်တော်သားရှိသူလို့ तू ကရှိသူတဲ့မှာစက်ကောင်ချင်းဆိုတယ်ကိုရောကိုချစ်တယ်နော်လောကရဲ့စီစိမ်ဥစ္စာတဲ့ဆိုအဲ့ဒါတော့ဘယ်လိုဆိုလဲဆိုတော့ကိုရောကိုချစ်တယ်နော်လောကရဲ့စီစိမ်ဥစ္စာအတွက်ချမ်းတဲ့အတွက်နှလုံးလေးပြောင်းဒိတ်ပဲပြောင်းသွားတာဟုတ်လား
ကျွန်တော်တို့ဖျားသခင်ကိုချစ်တာဟာလောကီစည်းစိမ်အတွက်ချစ်တာလားသူကကျွန်တော်တို့အရာခတ်သိမ်းလုပ်ပေးလို့ချစ်တာလားသူကကျွန်တော်တို့ရဲ့အရာခတ်သိမ်းသူကကျွန်တော်တို့ရဲ့အရေးမြင့်ဟာလေလုယာဒါဆိုရင်ကျွန်တော်တို့ဘဝမှာယေရှုကိုကျွန်တော်တို့ချစ်မယ်ယေရှုပဲမျက်နှာလဲ့မယ်ဆိုရင်ကျွန်တော်အားလုံးမသွားပြီလားကြောခိုင်းလာပြီလားအဲ့ဒါမှအတော့လည်းပါလားရှားရည်ပါလားဖျားနေတော့တာမရှိနဲ့ဘဝမှာဖေးရမှာဖျားနေတော့တာသမီးကိုမချစ်တော့ချစ်တယ်ဘုမလည်းပြောမယ်ဖျားတဲ့တော့မချစ်ဇနီးတဲ့ခင်မွန်းတဲ့ကိုမချစ်တာချစ်တယ်ကျွန်တော်မိမကိုကျွန်တော်ပြပြတယ်ကျွန်တော်ချစ်တယ်လို့ပြောတဲ့အခါမှာကျွန်တော်စပြီးရေးသားတဲ့အခါကျွန်တော်ပြောတယ်မင်းကလောကကြီးမှာတော့အချစ်စမလို့မဲ့ယူသားတော့ဖျားတော့မချစ်ဟုတ်တယ်ပြောရတယ်ဖျားတော့တူလေကျွန်တော်မင်းကိုချစ်တော့ချစ်ဖျားတော့မချစ်ဘာသာလင်းမြန်းတော့ချစ်တာမကောင်းရေးသားနေအောင်ချစ်တာမချစ်တာကောင်းတယ်မင်းဖျားလောက်တော့မချစ်နဲ့အဲ့တော့ဖျားနဲ့ပတ်သက်ပြီးတစ်ခါကြိုက်ကျွန်တော်တို့ကမယုံကြည်သူပြဿနာတက်လာပြီမှာတပီးသားကိုကြီးသားမယုံကြည်သူဖြစ်ပြီကိုအောင်လည်းချစ်ချင်တယ်ဒီအောင်လည်းချစ်ချင်တယ်ပြဿနာလာမရိုက်နဲ့တခုပဲမြင်ရတော့မှာတို့ချင်ရဲ့အဲ့တော့ဗီဇာချိန်ပြီးတနင်္ဂနွေနေ့မှာပြဿနာအမှစားသူကလည်း holiday ကတနင်္ဂနွေနေ့ကိုဒါမှမဟုတ်ယောက်ျားလေးဆိုလည်းအခု Facebook ခေါ်ဝင်နေခေးလာပြီအမလာပြီစာရန်ကအကျဉ်းကြီးနဲ့မလာဘူးစက်ချမ်းမတိုက်ဘူးသူကနော်သူကစက်ချမ်းတက်လာတာခေးကွေးလာပြီမှာကျောင်းမတာအဲ့ဒီမှာပြဿနာပဲဖျားကြီးအပတ်တိုင်းဖျားကြီးဘုရားကိုကိုယ်ွယ်လို့ရအိမ်မှာလည်းကိုယ်ွယ်ချောလာတာမျိုးရေချိုးကနေမှလည်းကိုယ်ွယ်လို့ရမင်းရှော့လို့ရတယ်ရေချိုးကမှရှော့ကိုယ်ွယ်နဲ့ချောလိုက်ကြပြီးသေဦးမှာလားကိုယ်ွယ်တော့ကိုယ်ွယ်ပေါ့ဖျားကြီးစက်ပြနေမိမှာဆိုလို့နော်မှတ်တာနေရာတိုင်းမှာကိုယ်ွယ်လို့ရပြီမယ်မှတ်တာပါဥပုံနေဖျားရဲ့ထမ်းမြောက်ကနေမှတော့ဖျားကိုလာတွေ့ရမယ်ဖျားကဘာမှရေးမကြည့်ဘူးမှတ်တာဘယ်တော့ပဲချစ်တယ်ပြောမကယောက်ျားလေးတွေကလည်းမင်းလေးတို့မယူခင်ပါလေအမြဲပြောတယ်ခေါ်တယ်ဖူးဖူးမုတ်ထားခြင်းနဲ့ကောင်းကြီးကကျဲတော့ခူးပေးခြင်းနဲ့မယုံနဲ့လားကျွန်တော်မိမအမြဲပြောတယ်ယောက်ျားလေးကမယူခင်ပါဒူဝင်ကျတော့ခူးပေးမယ်ပြောတယ်ယူပြီးတော့လက်တွေကအီချာခွေးတော့မွယ်ပြီးတော့ဘူးကျွန်တော်လည်းဗာနဲ့ပြောဆိုတော့နော်ရက်ွက်တွေကလွတ်တော်မှတ်တယ်လို့ပဲမဲမတက်ကမှတော့အတကုံဆွဲရတာပဲလေနော်မဲရသွားပြီးတော့စိတ်ဝင်စားတော့ဆိုဒီလိုပဲလူတွေပြောတဲ့အခါမှတ်တာလူတွေကတော့ဒီလိုပဲလာလိမ့်မယ်အလောက်ကလည်းဒီလိုအလောက်ကလည်းခမည်းကိုဟာလာစားတွေတိုးပြီးညာလို့ဘလောက်ပဲတိုးပြီးပေးချတယ်တင်းတက်တော်တဲ့လူလာရင်တတိကျရင်ဘိုင်ပဲဒါမှမဟုတ်အသက်60ပြည့်ပွဲလို့ပြင်စင်ပွဲနော်နှုတ်ဆက်ပွဲလို့ခင်ဗျာဘိုင်ဒါပေမဲ့ကျွန်တော်တို့ကိုယ်ကလည်းဖျားလေတင်းတက်တော်တဲ့လူလာရင်လည်းတင်ပါဟာလေလုယာတင်းတက်ပို့ပြီးတော့လုံနိုင်တဲ့လူလာရင်လည်းတင့်ကိုဘယ်တော့မှလမ်းမလုပ်ဘူးအသက်60ပါလို့အသက်80ပြည့်ရင်လည်းအဲ့ဒီဖျားကတင့်ကိုစိတ်ဝင်စားတော့မယ်အလုပ်ကပတ်စံနေလူတွေကတော့အဲ့လိုမဟုတ်ဘူးမလားနေတဲ့ချိန်မှာကျွန်တော်တို့နေတော့ပြဿနာပါတယ်လားအမှုတော်ဆောင်မယ်လို့ပြောရင်လူတွေကဘာပဲစဉ်းစားလဲဆိုတော့လေပင်စရာမှာအမှုတော်ဆောင်စဉ်းစားတယ်အသက်60ကျော်ရင်ဒူးရလည်းမကောင်းတော့လဲလည်းမရှောင်ဘလို့အိမ်ဝင်ခေါ်မလဲရွာနေဘလို့သွားမှာလဲဟိုတော့ပေါ်ပေါ်ကြီးမှထားတော့မပြီးနိုင်ကျွတ်လို့တောင်းပြတောင်းကြော်ပြီးတော့ဟိုချိုးမြောင်နေဖြစ်ပေါ်နေတာအဲ့ဒီရွယ်တွေပေါ့မတာရှေ့ဦးစွာဆိုတော့ဘုရားနဲ့ပဲဆိုင်တယ်ဟာလေလုယာနားလည်းဘုရားကောင်းကြီးပေးပါစေကြောင့်တူကိုချစ်ရင်တူကိုပါလေမခံဒါဆိုတရားအလုပ်ကိုချစ်တယ်ဆိုတာဘုရားကိုမခံသင်ရွေးချယ်လိုက်တာလားဟောပြောကြမလို့ဘုရားကိုချစ်တယ်လို့ပြောတော့လေအလုပ်ကိုဘုရားတော့အရေးဘုရားကိုချစ်တယ်လို့ပြောတဲ့ပတ်စံကိုအရေးအာဗြဟံဘာလို့ပြောကြလဲကောင်းချီးပေးနေဆိုတော့တိဖက်ခင်အပြောလေမင်းရဲ့တူရီတို့သားရှစ်လစွာသောတောင်းနောက်ပြီးပါလို့ကျွန်တော်တို့ကတောင်းကြည့်ဘာပြောတယ်ကိုတော့ယူနေတာတူတော့ဒီတယောက်ပဲရှိရကိုတော့ဘာလို့ချောက်ပြောနေတာပြောပါမနာကြလို့လာမသိဘူး
Abraham no I was I know any bow swear water about Messania I bow swear water don't yet keep on Amy Sinaji a good sin direct put a name near so don't yet know Lama Sinza ha go take what the media can start and then now China or Junior will target you tins you about the Sunday with the young Papaji Panama Palomadi news are down Kabao Jana Sunday Mali Piarikin Upapuzo Abraham Barolesoli Tim Ore Isa Boma Dene I was a Junior Shig Go Quechi Shipuzo Menting to Tata Jama Tata Video Akulia Mita Bibash Talabishia Hibari Morma Shide and Shide Nico Morma Chobiami then we Nico Morma Tatuma then a tea through the other way she Arabale Janza Pachi Su down J Go Quechi a Sasha J anyway go Jai Dina Hallelujah Abraham will be a million a time of you she puts on my tea Mincha tu boleh tiga ayam, mesti kita cinta luar ini. Nggak tahu, Abraham tidak nggak tahu yang tak kaya masuk lo. Cing ngapain nausung ini tanya lo lalu, nausung ini amat dia tanya lo. Amin. Tanya, ada video ni, tanya yang asyik deh. Ada video, ni dah ingat payah pada bicara lo agak naik, sih. Abraham ingin lihat tu tahu, payahnya pada kuat cina pada bitawi, beda tena bida. Tena ini tu tahu mile, mile balik, cina cuma tanah balik, sikap balik. Ha, ingin lihat dia cina, siapa lore tiene mile, sikap ni, isakan dia. Ada Abraham ingin lihat dia mile, ada mile lo beliau. Abraham tidak. Abraham boleh pihaki. Amin. Ingin lihat Abraham tu tahu seperti ini. Boleh ya gua pihaki bisnis nak beli ni Isa bisnis. Kalau jodoh, siapa yang mau dengar? Bersama nama sebenarnya mana no? Abraham bane baju yang so pihane, bane. Abraham tak tahu lagi. Ngapuama. Nana gama, babe begini, payah pama ini. Amin. Ini kamu ya, biar kita tu tahu lu jangan mau, tu tahu pada juga nak mau, biar kita lu jangan beri. Abraham tu berlaku ono lu tadi. Kalau tali sih, bicara mana kalau sih bicara, ini orang tali misi tu kalau nak kene, tali misi tu bicara etan nak kali ni muime, alu mesti tahu. Kalau dah alu seza ke, kita nak sila pada dia. Abraham lu ngoji apa bedo. Macam mana no? Bapa dah tidak. Isa kan miau ni. Isa ni Rebecca nyabi klaim miau ni. Kalau Abraham ada cema, payahku menyuibe tahu yui. Hote ta Isa tu si men nak usah si lo. Lu ngoji pakai kita siapa cuma? Siapa? Macam Abraham ini. Tu nak kata. Mini ada tamu, mini ada longamu, mini ada pasamu, payahmu. Haleluya, haleluya. Ini tamu dah tahu bicara cakap, betul tak sih? Betul sih ni. Aku memikirkan yang payahku yudi ni komputer Abraham. Aku kebau mali, nama Jesus ni ludai ayudi tu bukan Abraham. Haleluya. Jude Kriya ni, kebau mak amnya semua Kriya nama dia. Amin. Nama dia kan Muslim. Sedang you know, Kriya ni Muslim bawi, kebaya tonggong nak bongjol. Tahu kebau mak tonggong nak bongjol, betul betul ni. Haleluya. Lu dia kan payahku komputer yudi lagi. Aku ji ni bau tahu ni cik jabi. Lu dia kan ini pokok yudi ni dong be, komputer dong be. Amin. Aku terus yongki tu yang aku kita oleh kerana tino dia Yesus ni sedang esoi. Abraham nyopi piye. Betul nyopi kuya le. Abraham nyopi kuya. Betul piye lagi mo. Yo. Nama dia.
ဖျားခင်ကိုယူတည်နေဆိုတာပါလေအခြေအနေတိုင်းမှာဖျားကိုနံပါတ်1ဖြစ်စီပါအာမင်။ဘုံတစ်ခုကိုသင်ကရွေလိုက်ပြီဆိုရင်ဖျားကိုမယုံမသိလို့ပြီးသားမခံမညာကိုလိုရဲ့ကျွန်တော်ဒီတစ်ပတ်ကတော့ဒီတလားကတော့အလုပ်ပဲဥစားပြကျွန်တော်အလုပ်ရကျွန်တော်အလုပ်ပြုတ်တော့မယ်ကျွန်တော်ဟဲ့လားအလုပ်မရှိမရဘူးဆိုပြီးတော့ဖျားကိုမရွေးပဲနဲ့ဒီတလားတင်ဖျားအလုပ်ကိုရွေးလိုက်တာဖျားတခင်ကိုမခံမညာလိုက်တာကျွန်တော်လာတိုင်းနေ့တိုင်းအခြေတိုင်းမှာဖျားကိုရွေးချယ်တယ်လို့ဖျားကောင်းချင်ပါစေပြောကြည့်ပါဦးဖျားတော့ဘာမှရေးမကြည့်ဘူးဖျားတော့ဘယ်မှရေးမကြည့်ဘူးအဲ့တော့အမောဆရာကောင်းတယ်အေးလီကိုဘုရားကဂရိပေးထားတယ်မင်းရဲ့အမျိုးတွေတဲ့အဲ့ရဲ့ယေဘရဟိဖြစ်မယ်လို့ဂရိပေးထားတယ်အခုဘုရားကသူ့ကိုမယိုသေးတော့ဘုရားကပြောတယ်အဲ့ဒီဂရိကငါနဲ့ဟူလိပါစီကြောက်ဆိုင်ကြတယ်ကျွန်တော်တို့ကတော့ဂရိအများကြီးရှိတယ်အဲ့ဒီဂရိဘာလို့ကျွန်တော်တို့ဝင်နေလဲလားဘုရားကိုဘဝမှာဖျားကိုယုံကြည်မယ်ဦးစားပေးမယ်ဖျားကိုနံပါတ်1ဖြစ်စေမယ်ဆိုရင်ပြောပြရစီအဲ့ဒီကလေးကတည့်အရောက်လာတယ်ဗျာဒီကမှာဖျားရဲ့ကလေးတို့ရဲ့တည့်အစီးကိုရောက်ဖို့ရောက်လာတယ်လက်ကောက်ပြီးတော့အဲ့ဒီပြောင်းဒီနေ့ရောက်ပြီးပါပြီစကောဒီလေးပါဒီကိုရောက်လက်ကောက်ပြီးတော့တော်လေရချက်ခိုင်းနေစေအငယ်ခုနှစ်ကနေတော့ဒုတိယချက်ဖျားကိုယုံကြည်တယ်ဆိုတာပါလေဘယ်အပြုတ်ကခရစ်ယာန်ရဲ့ခတ်တာလေဘယ်အပြုတ်ကဘုရားကိုယိုသိမှန်ဘယ်အပြုတ်ကဘုရားကိုမယိုသိမှန်မသိကြဘူးအဲ့ဒါပဲလားဘုံနပါဒီပိုင်နောက်ပိုင်ယိုသိခြင်းနဲ့ပတ်သက်ပြီးတော့နော်အော်လို့ခြင်းနဲ့ပတ်သက်ပြီးတော့အခုဒီဘက်ကတော့ဘုရားကိုယိုသိခြင်းတော့ပြောမယ်မနေ့ကနောက်ပတ်ကြရင်တော့ဘုရားနဲ့ဆိုင်နေအတင်းတော်အမှုတော်ဆောင်နိုင်ငံတော်ဆိုရဘလို့ယိုသိရမယ်ဘလို့အော်လို့လုပ်ရမယ်ဆိုကြအောင်ယူမယိုသိတဲ့ကဘာတွေဖြစ်လာနိုင်လဲကျွန်တော်ပြပြမယ်ဟုတ်ပြီတရားဝင်ဟာတော်လေရခန်းကြီး20အငယ်ခုနှစ်ကနေ73တော်လေရခန်းကြီး20အငယ်ခုနှစ်ကနေစပါရအောင်ဟုတ်ပြီအပေါက်ပြန်ပြန်တယ်တနေ့မောရှိအကူတို့ကနေခါလန်သွားတဲ့နေမှာနှစ်ခါကြောက်ရည်နေထွက်စီနှစ်ခါပထမတစ်ခါတော့ဘုရားခင်ကလေဘာလို့ခိုင်းလဲဆိုအဲ့ကြောက်ကိုလှန်ကန်နဲ့ရိုက်ခိုင်းတယ်ဘာလို့ကလဲဘယ်ဒီမောင်ရိုက်ခိုင်းတယ်ဘာလို့ကလဲရိုက်တဲ့ကဘာလို့လဲရေးခိုင်းတယ်ဘာတစ်ခါဒုတိယတစ်ခါကျတော့မရိုက်ခိုင်းဘူးဗျာသူတို့ပြောတယ်သူတို့ရှိမှကြောက်ကိုမှားထားလို့တဲ့မှားထားလို့ဆိုတာကြောက်ကိုစကားပြောတဲ့ရေထွက်လာလို့စကားပြောတဲ့အဲ့ဒါဆိုရေဘာလို့လဲထွက်လာမယ်ဟောမတူးတော့ကြောက်မှတ်တာဘုရားသခင်ရှိမှပုံသင်ပြီးမရှိဘုရားသခင်ရှိမှပုံသင်ပြီးမရှိဘူးဘုရားပြောတဲ့အတိုင်းလုပ်နေမဲ့ခဏဖြစ်မယ်မောရှိခေတ်ကရေကအယံခါလို့တောက်လို့မရတဲ့ကမောရှိကဘုရားသခင်ကိုပြောတယ်ကိုတော့ဘယ်လိုလုပ်ရမလဲထိုက်ခဲ့ပြီးတစ်ပင်တစ်ပင်ပြတယ်အဲ့တစ်ပင်ကိုခုတ်ပြီးတော့ထဲလိုက်အဲ့ဒီရေချိုးမယ်အဲ့တော့တစ်ပင်တစ်ပင်ပြတယ်အဲ့ဒါခုတ်လိုက်တယ်ထဲလိုက်တော့ချိုးသွားတယ်အေလိရှဲခင်မှာအဲ့လိုပဲရေတောက်လို့မရတောက်ရင်ကလေးတွေကိုဝင်ပြကြအဲ့ရေတကယ်လို့အေလိရှဲသာပြည့်ညက်ပြီးကြံဖိုက်ရင်ဘာလုပ်လဲဒီလားတစ်ပင်လိုက်ချမယ်
မောရှိခုတ်တဲ့ပြန်ဒီဗလမ်းဒီခုတ်ကြီးထည့်ကြည့်မယ်နောက်ပြီးခုတ်ထည့်ကြည့်မယ်တော်တော်လုံးကုန်သွားမယ်ဒီဟာဒီတိုင်းမဖြစ်မယ်ဖျက်ကြုံမိတယ်ကိုတော့မောရှိကတော့တစ်ပင်ခုတ်ပြီးတဲ့အဲ့ဒီချိုးသွားတယ်အခုကျွန်တော်ဘာလို့မပြောလို့ဖျက်ခဲ့ပြီစားဖို့တဲ့လက်ဆက်ယူပြီးတော့အဲ့ဒီရေထဲမှာပြစ်ထလိုက်တယ်အဲ့ဒီရေကနောက်တစ်ခါကိုပြက်ချင်းခါတာဖြစ်တော့ဘူးလေတူလားပြဿနာတူလားတူတယ်ပြဿနာတူတယ်ဖြေရှင်းပြီးမတူဘူးကြောက်မှတ်တာပုံစံဒီမမှတ်နဲ့ခင်ဗျာအိမ်သားရေကနေခါလိုက်တစ်ပင်မခုတ်တဲ့နဲ့စီမင်လာဖမ်းတယ်ခင်ဗျာရေခါလိုက်ငါစားရတော့မထက်နဲ့စားပဲလည်းငါကုန်သွားမယ်ကြောက်မှတ်တာပြဿနာဖြေရှင်းပြီးအချို့ကတစ်ခါကလေးမှာကျွန်တော်တို့လေဆူတောင်းတယ်ဝင်းတော့ပြောတယ်ဒီလိုအနာရောဂါညီကိုဆူတောင်းဘာလို့လဲဝင်းတော့ပြောတယ်ရေနဲ့ပတ်လိုက်ရေနဲ့ပတ်လိုက်ကျမတော့နောက်တစ်ယောက်ကိုရေတော့ပြန်အဖျားပတ်တော့မတူဘူးဖို့တယောက်ကျမ်းမာလို့နောက်တစ်ယောက်ဘာမလုပ်နဲ့ခင်ဗျဒုက္ခရောက်သွားမယ်ကျောက်တစ်ခါကလေးကျွန်တော်တို့ပုံဖျားသခင်ဆိုပုံတင်ပြီးပဲမှတ်ထားတာမရဘူးအဓိကစားနဲ့ပတ်လို့ကျမ်းမာတာလည်းမဟုတ်ဘူးရေနဲ့ပတ်လို့ကျမ်းမာတာလည်းမဟုတ်ဘူးသစ်ပင်ခုတ်တယ်လို့ကျမ်းမာဖျားအတန်ကြားပြီးဓာတ်တောင်လို့ကျမ်းမာသွားလုံးကြည့်သူများတွေကအကြီးအကျယ်စီတွေလောင်းစားတွေပတ်ပြီးတော့ကောင်းကြီးရတဲ့အုပ်စုတွေရှိပေမဲ့ကိုကြတော့စားလည်းမရဘူးစီလည်းမရဘူးနောက်ဆုံးရေနဲ့စီလည်းလောင်းလည်းမရဘူးမရဘူးဟုတ်တယ်သူ့အတွက်ကတော့ဖျားပြောလို့လုပ်ရင်သူကောင်းကြီးရပေမဲ့ကိုအတွက်ဖျားမပြောပဲလုပ်ရင်အလကားပဲစီကုန်တယ်လားဘုသူတန်ရင်ကြီးတယ်ဖျားအပန်းကြီးတယ်အာမင်ကျွန်တော်ဆိုတော့မေးကျွန်တော်မှစီဘူးပါတယ်ဖျားမပြောရင်မလိမ့်ဘူးခိုင်လူရပါတော့အဲ့စီကိုအားကိုးသွားတယ်တခါကျွန်တော်ပလောင်တော့မှာလာရှုကပလောင်တော့မှာတရားတော်ဟောတော့ကျွန်တော်တပည့်ကိုကျွန်တော်ပြောတယ်ငါလူနာတွေပြုံးကြည့်သူတွေပဲလေဆူတောင်းပေးငေါ့မသိမတာလက်မှာစီလာဆွပေးအဲ့ဒီဘိတ်သိက်စီငါဆူတောင်းပေးမယ်လို့ပြောအဲ့ဒီကောင်ကလည်းနားလည်မှုကိုမရှိဆူတောင်းကန်ဒီမှာပလင်းကိုဖွင့်ပြီးတော့အရှိမကြက်နေတယ်အဲ့ပလင်းရတယ်တခါဇာယောလာထိုင်ပြီးဟာဘောတာနေဘယ်နာတော့မသိအမေဆူတောင်းပေးတယ်ဆိုတော့ဒီကတော့လေကျွန်တော်သိတယ်လူတွေလမ်းလို့မကြောက်ဘူးဆူတောင်းပြီးတော့နာယောကနေဝင်းကြီးတော့လှုပ်ရှားပြီးနေဆွေးကြတယ်ပြီးတော့ကောင်းလေးတယောက်ကကျွန်တော်တို့မှလာပြီးဆရာတဲ့ခုတော့မေးလို့ရလားမေးပါလို့ပြောတော့ဆရာအခုနလက်မှလိမ့်တဲ့ဆေးရဘယ်လောက်တန်လဲတဲ့အဲ့ဒါဝယ်လို့ရလားဘယ်ဆိုင်မှာဝယ်တယ်လဲစိတ်ဆူလိုက်တာမတာစီကလည်းပြေးတော့တာမဟုတ်ဘူးစားကလည်းပြေးတော့တာမဟုတ်ဘူးဖယားကပြေးတော့တာအဲ့တော့အခုတော့ပိုင်းဆိုရင်ဘာစီမှမတော့ဖယားသူမပြောရင်ဘာစားမှမတော့ဘူးကျွန်တော်တို့ကိုယ်ကလည်းဖယားစီပေါ်စားပေါ်လို့တော့မဟုတ်သူ့စကားပေါ်မှာလို့နားလည်မလားနားလည်လားဒီတော်ထဲမှာမောရှိတယောက်တည်းပထမကြောက်ကိုတော့ရိုက်တဲ့နောက်ကြောက်ကိုတော့မှားတာတဲ့မောရှိကရေတောင်းတော့ရမ်းစိတ်ဆိုးလိုက်မောရှိလည်းကဘာမှာပြီးခံဆိုမောရှိတော့နာမည်မအောင်ရှေ့ပါလားကွာအဲ့ဒီလူတော်စိတ်မရှိဘူးကျွန်တော်တို့မရှိတာပြောမနေနဲ့တော့ကဘာမှာဘုရားသခင်ကိုလည်းမောရှိတာလေစိတ်အနုညံ့ဆုံးစိတ်အရှိဆုံးလေဘယ်တော့စိတ်စဘုရားသခင်ကပြန်ဖြောင်းထားတယ်လို့ဒါမှဒီရေမပေါက်ဝဲပြီးတော့အတကုံပေါက်ဝဲပြီးပြန်တော့မှားထားလို့ဘုရားသခင်ကဘာလို့အဲ့လိုပထမကြောက်ကတော့ရိုက်မှထွက်တယ်ဒုတိယကြောက်ကတော့မှားယုံနဲ့ထွက်တယ်အဲ့ဒါပုံစံချက်ရှိတယ်ဖတ်ကြည့်အောင်တစ်ကိုအခန်းကြီး30တစ်ကိုအခန်းကြီး30ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး30အငယ်4ပါရကြောက်ကခရစ်တော်ဖြစ်သည်အဲ့တော့ပထမကြောက်ကဒုံးနဲ့ရိုက်မှထွက်တဲ့ကြောက်ကပညတ်တရားဟာလားလူကလုံးဝပဲအကျိုးခံစားတာပထမကြောက်ပညတ်တရားနှစ်ပါးရှိတယ်ဖျက်ပကိပြတဲ့တရားနှစ်ပါးရှိတယ်တစ်ပါးတော့လေပညတ်တရားနောက်တစ်ပါးဂျေဇုတရားပညတ်တရားကကိုလုံးမှာကိုရဂျေဇုတရားကျတော့တင်လုံးဆရာမလို့ဘူးတင်ပါဇက်ကနေပြီးတော့ကိုရောကိုယုံကြည်လက်ခံပါတယ်ဆိုတာနဲ့ကောင်းချီးရပြီအောင်မြင်ခြင်းရပြီဟာလေလုယာအဲ့ဒီတော့ကဘာလို့လဲခရစ်ဘုရားကဒီမှာတော့မလားအဲ့
မောရှိရဲ့ခန္ဓာပြရနေပြီးတော့အဲဂုတုကနေခန္ဓာပြအိတ်သွားတာအလုံးအဲ့ဒါခရိယာရဲ့အသက်ရှင်ခြင်းယုံကြည်သူတယောက်အဲဂုတုဆိုရင်လောကငရေအဲ့ဒီကနေဘုရားသခင်ရဲ့ကြီးထွားခြင်းဂတိတော်ခံစားမှုတွေသူ့ရဲ့ process ရှိသူ့ရဲ့ဖြစ်စဉ်ရှိအဲ့ဒါကိုပြောတာဒါကြောင့်အဲ့ဒီတေကော30မှာပဲဒီလိုပြောဖတ်ကြည့်အောင်တေကောခန်းကြီး30မှာအငယ်ဘယ်လောက်ကိုဖိုင်တွေ့လဲဆိုတော့အငယ်7ပါမယ်လုံးကဖြစ်တာတွေအားလုံးကတဲ့ဖြစ်သမျှအားလုံးဟာအလကားဖြစ်တာမဟုတ်ဘူးတဲ့ငါတို့ကိုဆုံးမစရာဖို့ရည်ထားတယ်အဲ့ကျမ်းစာထဲမှာတော်တဲ့လေလာတွေကောင်းချီးမခံစားတာတွေဘုရားဖြည့်ဆည်းတာတွေဂတိတော်ဝင်တဲ့အားလုံးကအဲ့ဒီမှာပဲမပြီးဘူးကတ်ကာလအဆုံးဆိုတာအခုကာလကိုပြောတာအခုကာလမှာရှိတဲ့သင်တဲ့ကျွန်တော်ကိုဘုရားသခင်စကားထုံးနေတာဖြစ်တယ်အာမင်နားလည်းဘုရားကောင်းချီးပေးပါစေအာမင်ကျွန်တော်အောင်ကြံပြီးသွားပြီလားပြီးပြီလားမပြီးသေးဘူးပြီးသေးဘူးအခုဖြစ်နေလားဖြစ်နေတယ်နောက်ရှိတော့ဒီကချာပါစီအာမင်ပထမကြောက်ကပြည့်ညက်တရားဆိုတာကတုံးနဲ့နာလေးရိုက်လည်းမရှိထွက်လာလူရဲ့လှုပ်ဆောင်မှုပါတယ်ကျေးဇူးတရားကျွန်တော်တင်ပါမလုပ်ရအောင်မဆက်မဲ့လုပ်ပါမယ်အာမင်အာမင်ရရှိကျွန်တော်ကိုလက်ဝါးကတိုင်းမှာအသေးခံနဲ့သုံးလေးမှာထားကိုတော့ကျွန်တော်နှလုံးသားထဲမှာဝင်ရောက်ခြင်းပါကိုတော့ကောင်းမြတ်ပါလေကိုတော့အပြင်ကျွန်တော်ကောင်းချီးရပြီလို့ပြောတယ်အဲ့ဒီကြောက်ကဘူးလေခရစ်တော်တင်ပါဆက်လို့ရခရစ်တော်အလုံးလုံးပါအာမင်ဆက်လုံးတာနဲ့ခရစ်တော်အလုံးလုံးပါခရစ်တော်အရှင်မှာတော့သုံးနဲ့ရိုက်စရာလို့အေးအဲ့ဒါမောရှိရမသိဘူးစိတ်ဆိုးပြီးတော့ရိုက်မချမ်းရဘူးလေစိတ်ဆိုးတော့အနာဂတ်မှာဘုရားခင်ဘာပုံဆောင်လို့ပုံဆောင်ဟမ်အဲ့တော့ဘုရားခင်ကဘလို့ခံစားရတာမောရှိတဲ့မိသားငေါ့မယုံကြည်ပြီးတော့မယုံမသိလို့လေငါပုံဆောင်နေတာအဲ့လိုမဟုတ်ငါခေတ်ကာလအဆုံးမှာရှိတဲ့လူတွေကိုပြချင်တာအဲ့လိုမဟုတ်ဟိုမှာပညာတရားတွေ့လာလောက်ရတယ်ငါကျေးဇူးတရားတွေ့လာမလောက်ရအောင်အဲ့ဒါကိုပြချင်တာမင်းကြောင့်ငါအစီအစဉ်အကုန်ပြတ်သွားတယ်ဘယ်သူချက်ကိုတော့ဘုရားချက်ကိုငါတော့မှထားတာမင်းပတ်စံလေးပြောငါကဘာအဆုံးလေးငါပြချင်မိုးရှိတော့တာချလာနေတယ်ဘယ်ဘုရားကပြောလဲဦးနာဖိုင်တော်ရရချာခံရည်စေအငယ်ကောင်းနေမှာပါတော်ရရချာခံရည်စေအငယ်ကောင်းနေမှာပါရှစ်ကိုဟုတ်ပြီမောရှေအားမိန်တော်မူသည့်အတိုင်းမောရှေသည်ဉာဏ်တော်ကိုနားထောင်ကြ၏အာယုန်ပါနဲ့မိန်တော်ကိုစောင့်ကြပါစုဝေးစေပြီးအချင်းတော်တို့နားထောင်ကြတော့နာတို့ဒီတေတော်ကိုကြည်ကြတဲ့ရေကိုဆက်စေရတော်ဆိုရဲ့မိမိတရားကိုစားရကျောင်းကိုနန္ဒာနဲ့လက်ချေဘယ်လိုလဲလက်ချေပြောတော့ကောင်းတော့တပုံနေတဲ့မြောက်ပါတူကသူကကိစ္စမပုံကနေသူသိလိုက်တပေါင်းနေတဲ့ငါတို့ကဒီချက်တွေရတာကြည့်တာတော့ခဏချင်းတော့ရတယ်ဖျားလိုက်ရမရိုက်ခိုင်းစားပစံဟုတ်တယ်မင်းတို့အားနေတယ်မင်းတို့ပြမတယ်မင်းတို့မစုံဘူးအဲ့မဲ့မင်းတို့မစုံဘူးမဲ့မင်းတို့ကိုယ်ကလည်းဖျားဆုံးနေတယ်အာမင်မင်းတို့မကောင်းဘူးမင်းတို့ကိုယ်ကလည်းယေရှုခရစ်တော်ဘုရားကကောင်းတယ်ဇက်တဲ့မှာလည်းကောင်းကြီးခံကိုခံစားကျွန်တော်ယုံကြည်သူတွေဒီနောက်ဆုံးကာလမှာလေကျွန်တော်ရဲ့ကောင်းကြီးအဝေးမှာကျွန်တော်ပတ်စံမှာမရှိဘူးအာမင်သင်ပြောရင်ခရစ်တော်ကလုပ်ပြီးမှဖြစ်တယ်သင်ပြောရင်ခရစ်တော်ကလုပ်ပြီးမှဒီလောက်ပြန်ပြောတယ်တမန်တော်အော်နော်လို့ပြောတာအာမင်ကျွန်တော်မပြောမချင်းအဲ့ဒီကောင်းကြီးကဘူးမှမခံကျွန်တော်လည်းမခံစားဘူးဒါပေမဲ့ကျွန်တော်ယုံကြည်နေတယ်ကျွန်တော်တို့စဉ်းစားမယ်စဉ်းစားလို့ကြည့်ပြီးတော့တယောက်မှဂုဏ်ပြုခြင်းခံစားပြောလို့ကြည့်ကိုတယောက်လားလက်ချင်းစရာပဲကောင်းတယ်ဘိုးတယောက်ကဘယ်ကွန်ပျူတာပေါ်တိုက်ပါအဲ့လိုစဉ်းစားပြီးတော့ကျွန်တော်ဒီ prophet ချက်ကိုမပြောခဲ့ရင်ကျွန်တော်လည်းကောင်းကြီးမရဘူးလည်းမရဘူးအခြေအနေကိုမကြည့်ဘူးဘုရားကဂုဏ်ပြုမယ်ဆိုရင်ဂုဏ်ပြုမယ်ဒါပဲဘုရားကဂုဏ်ပြုခြင်းနေတယ်ဆိုရင်ကျွန်တော်ဂုဏ်မပြုလို့မရဘူးအဲ့တော့ကျွန်တော်ကအဲ့နောက်ကတော့ကြားတဲ့အခါမှာမျက်စိနဲ့ကြည့်လိုက်တော့တခြားလူတွေမကြည့်နဲ့ကိုယ်တပည့်ပဲကိုယဉ်ကြည့်အချိုးကိုမပြေဘူးနော်ဘုရားသခင်မပြောနဲ့ကျွန်တော်တို့ထားပြီးခြင်းနဲ့စုပ်ဖြစ်ဒါပေမဲ့ဘုရားကဂုဏ်ပြုမဲ့လားလို့ပြောရင်ဒီကမကြည့်တဲ့တဲ့ကိုမျိုးချဂုဏ်ပြုမယ်ဟာလေလုယာအာမင်အာမင်ဒါဆိုတော့ဒီက
ကချပါစေနားလည်မလားမှတ်တာပါဘုရားစကားကိုအာမင်လို့ထွေးတာအဲ့ဒီဘုရားဂုဏ်ပြုလိုက်တာဖြစ်တယ်အာမင်အဲ့ဘုရားစကားကိုဟုတ်ကဲ့ကိုသဘောလိုက်တာကိုတော့ခိုင်းတဲ့အတိုင်းလုပ်တာအဲ့ဒီဘုရားကအပြေဝဂုဏ်ပြုလိုက်တယ်အောက်မှာဘာလို့လဲဆိုတော့နော်အငယ်စနစ်မှာဖျောက်အငယ်စနစ်ကျင်းတဲ့ပြကောင်းကြီးပြပါစေမယုံသေးခြင်းနဲ့ဘာလဲလို့မယုံကြည်ခြင်းကတွဲတယ်ဘာလို့ဘုရားကိုမယုံသေးလဲဆိုတော့မယုံကြည်လို့ဒီဘုရားကိုယုံရင်ဒီဘာဖြစ်မလဲယုံတယ်မယ်ကြောက်နေဘာပဲလို့ဘုရားစကားတိုင်းလုပ်မယ်ဆိုရင်အဲ့ဒါဘူးယူကြည့်တာလေဘုရားတော့ဘုရားကမယုံအဲ့ဒီကြောက်ကိုလက်ချက်ပဲမောရှိအဖြစ်အများကြီးမလုပ်ဘူးနော်မိမနဲ့မားတာလည်းမဟုတ်ဘူးအရက်တောက်ပြီးမူးတာလည်းမဟုတ်ဘူးလူတတ်တာလည်းမဟုတ်ဘူးဖျားပြောရင်ပြောတဲ့အတိုင်းမလုံးမိတာလေးနဲ့တစ်ချိန်ပဲမားတာမယုံမသိလေးတစ်ချိန်ပဲလုံးမိဣဒါလီကိုနိပေါင်းတဲ့တော့ဖျားတကယ်နားလေဒါပေမဲ့သူတို့ကဖျားကိုပုံကန်နေဆိုပြီးမယ်တဲ့အငယ်73မှာဣဒါတို့ဒီသောရဘုရားကိုစန့်ကျင်တဲ့ပြုတော်လေသူတို့လည်းပြောတယ်ဟောဣဒရာလူမျိုးစန့်ကျင်တာစန့်ကျင်တယ်ဒါပေမဲ့တို့တွေမှာပါစိတ်ရှိတယ်လေရိုးတယ်ကပ်လေးမကောင်းတာလေးတော့ရှိကောင်းမရှိမဲ့အထဲမှာရိုးသေးလေးတဲ့ဆိုတော့ဒီမှာမျောလင်းချက်ရှိသေးတယ်အာမင်ကျွန်တော်ခွဲပြချင်တာလေးခွဲပြမှာတချို့ကတော့ဟုတ်တယ်အားနေတယ်အပြစ်လုပ်ပြီးတယ်တခါကလေးအချင်းချော်လဲသွားတယ်ဘာတို့တွေမှာပါစိတ်ရှိတယ်ဆိုတော့ဖျားသခင်ကိုရိုးသေးတဲ့စိတ်ရှိတယ်အာမင်ကျွန်တော်လည်းဟုတ်လားစွတောင်းချက်တွေမှာဖျားခင်ပါပဲလေဆိုတော့မတဲ့ချောင်းအဲ့ဆိုပါကောင်းပြီပါလားရှိတော်မူသောကျွန်တော်တို့ပါကိုတော်ဤနာမတော်အားရိုသေလေးမြတ်ခြင်းရှိပါလေတော့ဆုတောင်းခြင်းထဲမှာနံပါတ်1ဆုတောင်းခြင်းကဘာလဲနာမတော်ကိုရိုသေတတ်ဖို့တဲ့ဆုတောင်းတာအာမင်မလားကျွန်တော်နေ့တိုင်းဆုတောင်းကြတာကိုကျွန်တော်ကိုနာမကိုဖျားတဲ့ခင်ကိုကျွန်တော်ယူသေးတဲ့လုံသားရှိသေးပါကိုဒီကောင်ကျွန်တော်လုံသားကိုလက်ထမှာကိုလုံသားကိုလက်ထပါကျွန်တော်ဒီနေ့ရက်စင်တာဖျားတဲ့ခင်ကိုယူသေးလေးမြတ်တတ်ဖို့ကျွန်တော်ကိုမဆာပါအာမင်ဟောယူသေးဖို့လို့လေဖျားကိုယူသေးတဲ့ဖို့အဲ့ဒီယိုသေးလေးမြတ်ချင်းရှိပါစေတော့ရဲ့အနောက်မှာပါပါလေဆိုနိုင်ငံတော်ဒီကောင်းပါလို့ဒါဘုရားသခင်ကဘသူတွေနဲ့အလုံးလုံးနဲ့ဘသူတွေနဲ့နိုင်ငံတော်ကိုဆောင်လဲဆိုရင်သူ့ကိုယိုသေးတဲ့သူတွေနဲ့ပဲဘုရားကအမြဲလုပ်တယ်။ပြောကြည့်ပါဘုရားကိုယိုသေးတဲ့သူတွေနဲ့ပဲဘုရားသခင်ဒီအလုံးလုံးပဲလက်ပုံပြီးပါဦးကျွန်တော်ကအရေးကြီးလို့ကျွန်တော်ဘက်ကဒီတစ်ပတ်လုံးမှာအဲ့ထဲမှာဒီလိုပတ်တော့ပေါ်ပြတယ်တဲ့ရေးကြီးလို့တော့ဒီတစ်ပတ်လာမယ့်ပတ်မှာတက်ရှင်တဲ့ခါကျွန်တော်ပြောမယ်လာမယ့်လာမှာတက်ရှင်တဲ့ခါဖျက်တဲ့ကွန်ပျူတာကိုခံနေဆိုရင်အမြဲတမ်းဖျက်တဲ့ကိုယုံတည်ခဲ့တယ်ဖြစ်ပါတယ်ဖျက်တဲ့နေရာကိုဘယ်သူမှမပေးနဲ့ဖျားစကားကိုဘယ်တော့မှအစားမထိုးနဲ့ဖျားစကားကိုအပေးယူဘလုံးဖျားကဒီဆိုရင်ဒီဤဆိုရင်ဤထိုင်ဆိုရင်ထိုင်ဒါဆိုရင်အဲ့ဒါပဲလို့မာဒါဆိုရင်မာလားလာယူသည်အာမင်လာယူသည် yes အာမင်ဖျားနဲ့ပတ်သက်ပြီးဘယ်တော့မှမလီမစားမလုပ်ဖျားကမြတ်တာရှင်ဖျားပဲနားလဲပါလေမလုပ်နဲ့ကျွန်တော်ဘောကြစိတ်ဆွေးဝေကဝေးသူ့ကြောင့်ကျွန်တော်ဒီအရာအကောင်းကြီးရတယ်သူကဖျားနဲ့ပတ်သက်ပြီးဘယ်တော့လေးစားလဲဆိုရင်ဒီဘက်ကလူငယ်တွေဒီဘက်ကခရီးယာန်ကျွန်တော်မှာဖျားနဲ့ပတ်သက်ပြီးဘယ်လောက်တောင်သူကလေးစားလဲဆိုရင်တနေ့မှာတဲ့သူရဲ့အခင်းသားအိမ်တွေကိုသူမနဲ့ဆိုး9နိုင်6ရောက်တခါလာခေါက်သူတင်တာအိမ်ရအောင်ထားသေးတခါလာခေါက်တခါလဲဖွင့်နေပေါ့စိတ်ဆွေးကပဲလာပြောတယ်မင်းကိုဖျားတဲ့ခင်ကပြောခိုင်းတယ်တဲ့မင်းရဲ့မိသားစုမှာသူတို့ပြဿနာတွေရှိတယ်သူတို့ခက်ခဲရှိတယ်အဲ့ဒါဘယ်လိုပြဿနာအဖြစ်တွေရှိတယ်မင်းနောက်လာရပါဖျားတဲ့ခင်ကမျိုးပြန်ကောင်းကြည့်ပြီးမယ်ပြီးတော့အဲ့ဒီမိသားစုကလည်းဟာသူတောင်းကန်အဲ့ချင်းမှုတူပဲရှိတယ်သူတောင်းပြီး
သူကအဲ့ဒီသတင်းသားရှင်မနဲ့ငားလိုက်တယ်လားခေါ်တယ်အကောင်းဝတ်ထားတယ်ကုတ်နဲ့နက်တိုင်းနဲ့ဘောင်းမီနဲ့အပြည့်စုံဝတ်ပြီးလာအဲ့ဒါပြီးတော့အတင်းသားမိသားစုကဆရာကြီးကျွန်တော် breakfast စားရအောင်ဆရာကြီးဆူတောင်းပေးပြီးတော့ထိုင်ပြီးတော့ breakfast ပြင်တော့ပြန်လဲတော့ဆရာကြီးကတာမန်အင်ကြီးလဲထားပြီးအခုကကုတ်နေတဲ့လိုက်ကိုဖြုတ်လိုက်အဲ့ဒါမိသားစုကပြောတယ်ဆရာကြီးတနေ့မှတရားတော်ဟုတ်မဟုတ်ဘူးလားလို့ပြောတော့မဟုတ်ဘူးလေမင်းတို့အိမ်ပဲလာတာလေဟာဒီ9မိနစ်လေ prophet ကိုဆူတောင်းပေးဖို့ကုတ်တယ်ခေါ်တယ်ဘောင်းမီနဲ့ရှိုးတယ်ဝတ်ပြီးတော့ဘာဖြစ်လို့လာတာလဲဆရာကြီးမိသားစုတွေပဲရိုးအိမ်ကြီးကိုတိုင်းထလာပြီးပြောလဲမရဘူးဆိုမရဘူးငါကိုးကွယ်တဲ့ဖရားရိုးသေးစရာကောင်းတဲ့ဖရားပဲငါကမင်းတို့ရှိတာပဲရိုးလာတာမဟုတ်ဘူးဖရားသခင်ရဲ့စေခိုင်းခြင်းကြောင့်လာတာဖြစ်တဲ့အတွက်ငါဖရားရဲ့ကိုးစားမင်းတို့ရှိမှမတည့်ရတဲ့အတွက်ငါတို့ကောင်းကောင်းဝတ်တယ်ချာတာအပလိုက်တော့တဲ့နေ့မှာဘလို့ကောင်းကောင်းဝတ်တယ်တရားဟောတယ်မဘလို့ကောင်းအကောင်းကြိုက်လို့မဟုတ်တကယ်တော့လေကုတ်တီဘောင်းမီအခုကဘောင်းမီဆိုမလွယ်ဘူးနော်အရာချက်တဲ့ချွေနေရောက်တော့ကူကြီးရတယ်ခါကျွန်တော်အဲ့ဒီတော့ဘုံတော့ချင်းဘောင်းမီနဲ့နော်ဟာတကတီရှက်နဲ့တရားဟောခြင်းဒါပေမဲ့ကျွန်တော်ကိုယ်ကိုယ်ရဲ့ဘုရားကိုယိုးတည်လို့အကောင်းကောင်းဝင်လာကျွန်တော်ကိုယ်ကိုယ်ရဲ့ဘုရားကိုယိုးတည်လို့လာတဲ့အခါမှာအကောင်းဆုံးဝတ်ပြီးတော့အဲ့ဒီဘုရားရဲ့အမှုတော်ကိုစောင့်ရကျွန်တော်ပေါ်မှာပတ်ရောက်တဲ့ဖိတ်ခြင်းကိုယိုးတယ်လို့ကျွန်တော်တကယ်မနေလာရင်ဘယ်တော့မှဖြစ်လို့မလာနဲ့အဲ့ဒီဘုရားကိုယိုးတယ်ခံရတော့ကောင်းကောင်းဝင်လာသူကတို့တယ်မလီကြည့်ပါဦးတနည်းမနေပါအလောက်မလို့ပါပကာသနာတွေနော်မလီကောင်းကောင်းဝင်လာပြီးဘာတွေလဲမသိကျွန်တော်ကျွန်တော်တနည်းမနေရတိုင်ပွဲမဟုတ်ဘူးသူများလည်းတိုင်တာမဟုတ်တနည်းမနေရအကြီးအကျယ်ဆုံးပုံကိုလည်းလာတွေ့တာဖြစ်တဲ့အတွက်အဲ့ဒီဘုရားကိုယိုးတယ်လို့ဝင်လာအာမင်အဲ့လိုပြောလို့မရှိဘဲနဲ့ဟိုတမန်ချက်ချီကာယူခဲ့တယ်မဟုတ်ဘူးရှိတဲ့တဲ့အကောင်းဆုံးဘုရားပေးတဲ့တဲ့အကောင်းဆုံးကိုဝတ်ပြီးဘုရားကြီးကိုလာမယ်အဲ့ဒါကဘုရားကိုယိုးတယ်လားကပူလေကိုဝတ်တာတော့ပူလေဘောင်းမီလေဘူးပြတယ်ဝတ်တာဒါပေမဲ့အဲ့ဒါတည်းကျွန်တော်ကိုယ်ကိုယ်ရဲ့ဘုရားကိုကျွန်တော်ယိုးတယ်လို့အာမင်ဘယ်နည်းကတမန်တော်ရှိသွားရင်တမန်တော်နဲ့ညစာဝတ်တွေ့မယ်လို့ပြောရင်ခါရဲနော်ဟိုညာအိမ်ကိုပေါင်းပြီးတယ်နော်ရှိရချို့တော့ရှိတယ်နော်ကျွန်တော်တောင်ကြီးပါဆိုအဲ့လိုလူတွေအများကြီးရှိတယ်ညာအိမ်ကိုပေါင်းပြီးတယ်စိုက်ကရှောက်ပြီးရှောက်သွားရှက်လည်းမရှိတော့ဘူးပါအဲ့ဒီတော့ဖျောင်းလာအဲ့ညဝဲအိမ်ကြီးလည်းဖျောင်းလာတယ်လို့လားအရှိမဆူတော့မလို့လေခါရဲအိမ်ကဘောပါရှိတယ်လို့လားခါရဲချိုးနေနေတာညဝဲအိမ်ကြီးလည်းရှက်လည်းမရှိတော့ရှောက်သွားနေတာချိုးလေးလုံးစက်လည်းညဝဲအိမ်ကြီးချိုးရတယ်လေးလားစက်တယ်ဒီမှာပြန်လို့လေညဝဲအိမ်မှာမနက်ဝဲအိမ်မှာသိခွက်တာမကြမ်းဘောလို့ရှိပါအောင်ဖျက်ကောင်းကြီးပါစေအားကျွန်တော်ကဘုရားကိုစသည်တွေကဘုရားကြောင့်သွားပြီးရေးဆိုရင်ကျွန်တော်မှရှိတဲ့အကောင်းဆုံးအသက်ဆုံးကျွန်တော်ဝတ်ပြီးရရှိပါတယ်ကျွန်တော်ကိုယ်ကိုယ်လည်းဘုရားသည်ရိုသေခြင်းဂုဏ်ပြုခြင်းထိုက်ပါနားတော်မူဒီကကြားပါစေမောရှိအဲ့လိုလွယ်လွယ်မဖြစ်သေးတာခါနာဒီမောရတော့ဘုရားကိုမယုံသေးရင်လေကိုယ်ပဲရှုံးတာ That's right ချိုးတို့ကောင်းချီရစီချင်တယ်ညီလေးရဲ့မြို့မှာကောင်းချီဒီမလေးရဲ့ကောင်းချီကမင်းတို့ငါလေးဘုရားရဲ့ဂတိကိုနုံးနဲ့ဘုရားရဲ့စီးတဲ့ပြည်ကိုငါမျိုးဝေးစေချင်တယ်မောရှိရလေဘုရားတကယ်ဘာပြောလက်ခံဣသရေလမျိုးတွေဖြတ်စည်းနေလို့ပြောလက်ခံတယ်ဘုရားကျွန်တော်ဘုရားတကယ်ကိုရောကိုဘုံဘုံပြီးတယ်ဘုရားတကယ်ပြအကုန်လုံးလုပ်ပေးတယ်မခါနာဒီကိုမကိစ္စတွေဖျက်လို့မလုပ်ခါတောင်းမှလည်းမရှိဘူးကိုလိုရေကျွန်တော်ခွန်းလို့ရရင်ခွန်းလို့ပြီးမှဖျက်ခဲ့တယ်ငါ့ကိုမယူသေးဘူးထပ်ပြောနေတော့ထပ်ပြောတယ်ဘလောက်ကြီးနာစရာကောင်းလဲနှစ်ပေါင်း40အဲကူတူဝင်ထွက်လာပြီးတော့စားရခံပြီးနှကန်းဝါရောက်မှပုတ်ချခံရတာခံစားမှုတွေများနေတယ်စားမမယ်မစတဲ့မှာအပြေမှာဟုတ်လို့ကြောက်အဲ့ဒါဘာလို့ဒီမှာဖျားဖို့အဝေးမှာပြီးသွားရင်ဒါရင်းချီလေကိုနဲ့ဝေးတယ်ကင်းကြီးလေးလက်ကမ်းလို့အနက်တော့ရတယ်စိတ်တော့ကောင်းတယ်ဖျားကိုယူတည်တဲ့သူကမထားပါမြင်နေရတယ်စားရဲစား
ကကြားပါစေအာမင်နောက်ဆုံးတစ်ချက်ကျွန်တော်နောက်မှဆက်ပါမယ်မဿဲခန်းကြီး73ငွေ59မဿဲခန်းကြီး73ငွေ59ဟုတ်ပြီစပါမယ်တို့သားတို့ကြည့်ပါကြဟိုလည်းနားတော်ကိုအဲ့တော့မကြီးယေရှုကိုသူနာစပြောရတယ်ဒီလူတွေကမယုံသေးကြဘူးလေနာစကလူတွေကယေရှုလားအဲ့လိုငယ်တော့ကိုယ်ရိုက်ပတ်ပါကောင်ဒီသားပဲမလားမရှိတွေ့တော့ဘောင်းပြီးတော့ရှောက်ပြေးနေတာလေသူတို့ငယ်တော့အတူတူနေခဲ့တာဟုတ်ပါလေကျောင်းမှာစားတော့ငါးတွေတော့မရတဲ့လူပဲသူကတော့စိတ်ကရောသက်တာသူ့ဖေရလေတက္ကမသားလေဟိုကလေတရားလေအထဲမှာမစမပြောယေရှုဘယ်လိုဆိုတော့မိမိမျိုးမှာစဉ်းစားစိတ်ပြကြတယ်အုံတော်မလုံးနိုင်ယေရှုမိ property မိမိမျိုးမိမိအိမ်မှာတပါချောချင်နိုင်အသေးအဲ့တော့ဘေးနာလူတွေဘာဖြစ်လဲကောင်းပြီမခံလားကောင်းပြီမခံလားမယုံသေးလို့လားဘုရားကြောင့်လည်းသူပြောတယ်ကင်းကြီးနဲ့လူမျိုးစိတ်ကြပြီးတော့သူ့တော့ကသူကမကြခင်ဒီမှာကျွန်တော်ဖိတ်ထားတယ်တတိခံဖို့တတိခံဖို့မကြခင်လာလိမ့်မယ်ကျွန်တော်မရှိဘူးလားဆရာစိတ်ကြပြီးတော့ကျွန်မအရာလုပ်တဲ့အလုပ်ကိုလုပ်ချင်တော့ကျွန်မတော့လုပ်တော့မယ်ကျွန်မအိမ်မှာတမီးမချက်ပြီးတော့ဒီတော့ကျွန်မဘဝမှာတိုးတက်ချင်အောင်မသိမရှိတော့စိတ်ကြမှာ YouTube မှာတရားဟောချက်ဖို့ဆရာတရားဟောချက်လာနေတယ်အဲ့တော့ကြည့်တော့အဲ့ဘနော်တရားဟောတာလွင့်တဲ့ဟာကြည့်ပြီးတော့အဲ့မှာသူ့တောင်းမှာမဖြစ်တဲ့အောင်သူ့တောင်းမှာဖြတ်ပြီးတနိုင်နေပြောတော့အချင်းချင်းအဲ့ဒါကိုခါဆိုတော့အဲ့ဒီ TV အိမ်မှာဖွင့်တဲ့ TV ကနေပြီးတော့ကျွန်တော်ရဲ့တရားဟောတဲ့နော်ကျွန်တော်ဝတ်တဲ့အင်ဂျီကိုလာထိတယ် TV ကအဲ့ဒီဆရာဖျားလိုက်ပိတ်တဲ့ဖျားကျွန်မလည်းအဲ့ဒီဆရာစတော်တဲ့တိုင်းပေါ့လို့ဖြစ်ပါကျွန်မလည်းကောင်းကြည့်ပါကျွန်မမဖြစ်တဲ့ဟာဖြစ်စေပါစတော်တုတ်တဲ့20မြင်းနဲ့ရတယ်သူစတော်တယ်ဘာလို့သူစနေကြလို့သူ့လုပ်တယ်မှာလေသူ့မနာလို့ပဲလက်ချောက်တွန်းတဲ့လူရှိလို့တဲ့အဲ့ဒီကြောင့်ရစိတ်ဆိုတယ်ဘယ်လိုရှိတော့လဲအဲ့ဒီ20ဆိုရင်အဲ့ဒီလူကမြင်သွားပြီလေကျွန်တော်ရဲ့ TV ကနေကျွန်တော်အင်ဂျီကိုထိပြီးဆိုတော့ဒီဖရားလို့ပိတ်တဲ့ချိန်ကကျွန်တော်ပြောပါနားဖို့ဆက်ပေါင်းတယ်အဲ့မဖြစ်နိုင်တဲ့စိတ်ခါရရတယ်လို့ပြောအခုလည်းဖရားလည်းခင်ဗျာကျွန်တော်ကဖိနေကျွန်တော်လည်းရှိနေဆိုအဲ့ဒီယူသေးတဲ့ honor တဲ့စိတ်ကသူ့ပြန်ကောင်းကြည့်ပြီကျွန်တော်ပေးနာလူတွေကျွန်တော်လည်းချင်းထိနေတာပဲကျွန်တော်အင်ဂျီတော့ရှော့ပေးသေးတယ်ကျွန်တော်အဲ့ရလည်းခောက်ပေးတယ်နော်ကျွန်တော်လည်းတိုက်သွားတဲ့လူတွေအများကြီးရှိတယ်ကျွန်တော်ဘာကောင်းချီမှမရအောင်ငါချီးပဲထွက်တယ်အဲ့ဒါကြီးဘာလို့ဖျားတယ်လို့ယူပြီးအာမင်မယူသေးရင်အတော့မဖြစ်ဘူးလေချက်လာတော့လေညာစွာတော့တကူတွေကိုကြောက်ဖျားတဲ့ခင်ကိုမယူသေးဘာလို့လဲတင်းတယ်မှာပြမယ်ဖျားတဲ့ခင်နမိတ်လက်ခံတဲ့ကားတွေပိတ်နေတယ်လို့ပဲဖျားကိုမယူသေးတာနဲ့တင်းပေါ်မှာပြုမဲ့ကောင်းချီအားလုံးကိုတကားတွေပိတ်နေတယ်လို့ပဲဖျားကိုယူသေးတဲ့သူကတင်းတော်ပြုတဲ့တကားတွေအားလုံးကိုဖွင့်နေတယ်ဟာလေလုယာဟာလေလုယာဘုရားကရောက်ချင်းတဲ့ကိုဖွင့်ပေးပါစေဘုရားကရောက်ချင်းတဲ့ကိုဖွင့်ပေးပါစေအာမင်ယူသေးတော့ yes တော့ဘာလို့ဆိုတော့တုံးချက်နံပါတ်1ဘုရားထပ်ပါမှာဥစားအာယူပြီးချင်းနံပါတ်2ဘုရားမှာတဲ့အတိုင်းလို့အပေါ်မလုံးနဲ့တားရှောင်ရှင်နဲ့အေးဝါလေရှာရှည်လို့ကြာစင်တာလေဘုရားမစားနဲ့လို့ပြောတာစားရလာပြီးတော့ဘာဖြစ်လားမကိုင်မစားနဲ့မကိုင်ဘူးလားရှာရှည်တာအဲ့ဒီကလေးကရှာရှည်တာအခုလည်းဒီမိမတွေကကြောက်ယောက်ျားလေးအမျိုးသမီးတွေအပူပြောရင်ခုနကအခုမှရှည်တာမဟုတ်အေးဝါခဲနေရှည်တာမတော့ချက်ဘုရားကိုယိုသေးတယ်ဆိုတာဒီမိတ်တဲ့ကံတွေအားလုံးဖွင့်လိုက်ပါဖြစ်တယ်အာမင်မယိုသေးဘူးဆိုရင်ဘုရားကတင်းမှာပဲကောင်းချီးပြီးတော့ဒီမိတ်တဲ့ကံတွေကိုပြေးလိုက်တာဘုရားကများစွာသောတကူတွေကိုပြတော့နောက်ကျမ်းစာတစ်ပိုက်ကဘယ်လိုလဲဆိုတော့တကူမပြနိုင်ဘူးတဲ့ဘုရားတော်မှာကယ်လို့မရဘူးအဲ့လို
Madaba. You did on the Lunda. What do you want you to Lunda? What do you want you did on the Lunda? You did as well. Teach me by Tapaya. It's not doing it. Don't danger. Don't danger. I can't easily get those that day. Don't danger. I can't easily get those that day. Don't danger. I can't easily get those that day. Piago you did as well. Only I see another Piago Pansida. To see my organization, me not like a little Musumari, you always have she told the Nabu, and I got another Mobu. The Nasa called another Mobu. How did I? Pia Pansidari. Not Pia yet, lay up today. But I didn't do the Navi Kunini. Piago you did the Piazza Candy. But then the second of Babylon. Minoarena, Tony Lamadri, Nanadegan, I'm Julia. Now, women see that I'm a baby. Go up and one of Shido. I guess don't go to go with me. Nago, beauty. Just sing about the young. Look at young get to be able to look at Alma Piago to be a Chamadama, who you today? Piapas, see you now. She like Momaza. Piapas, Biba made abuse it with the Masi. Piapas in the Biba made much with me. Not Pia, you did. Now see you like not Kunime, Piana, I do president. Now Pia, I can repeat it. Now, Madame, do much only my hello. Yesu would have to be picture when young as we. A picture in that machine. Just Muslim. Two times at the picture. Nida don't yet. Judy Nagami. General Same, you know, General Puerto, General called what I say at the meantime, Siagum Radio, Siam, and the police will call and no TV like I. The Lord Twitter in the natural of Josia Gong Twitter. Nobody already to be that. And General Pina Maria, basically, I'm a see how to be Twitter, bro. See how to be Juliana, who did be no, I do a Pina, where's the winner? Pretty much the person I've been doing. Do you know the song? Who said the new lot of body, Lujanes, had made you anything? But you don't pay something there. Look to the Sabino, see a devil, what I go. I must see a picture over, see a devil, they can hear it to appear. My young children, my young my young children are not beating my jaw at the head. Young children feel out of it, Sabi, my jaw. With the accord with the Alassa, we don't think about it. No, my young children water not beating my jaw. Young children of Sabi, some young will be my jaw and boy. Don't make it. I don't move the little to be between all day. If I don't be a pia baby, I do yet to know to you. I was young. Don't get it. Session in the town could have got to okay. I don't do much of it. So I'm not saying that she did. And I didn't know, I didn't know to know routine as well. Hey, but if you have young charity, no, or it's not young as I is. Papa don't be about the whole day of mobile. I didn't know to know your outside in Yahweh. Sending him up a look at it. Piato, yes, she had. To know young one who's going to good at your machine. The name, Mole Mojo. Yes, yeah. The good God. The name of the that they can have a ceremony. So that they have claim. Any machine, I did not lose it. I don't want to see a Roman tomorrow. See how they are high now. I love Mammy Lucia. And I'm guessing you high. You got never seen it. Amen. You got to know the car and all. Oh, but they show me go between you. No, not a song. I was at them.
you know what? Yes, she po. Look at no. I didn't change gala. Just the minute I could follow up with that. Those in him, you know, piano, piano, big thing. I big thing. You didn't make it up. Amen. I know what you. Some of them. Do what you need. I go change my mama. They look bad. You go and do a lot of people. You go get take me all over the machine. I didn't do what they did. I come to you. Amen. Musa ya lema to alo ali nyai kene ne ma ko pesa mi lo ni e ko ti dai ma ko bo ko bi di ya na nyai de bo wa ka la da nga ga ta mo shi da bo nga bo ma tin na le fa ya ye bo ma ta mo shi amen di ma shi da du de no wa ta bo shi da bo de no bo ma shi de fa ya ye bo ma ta mo shi da